က claim ရ adjective clause နားလည်သွားရင်ဆရာတို့ adverb clause ဆက်ကြအောင် adverb clause ကိုဆက်ဖို့အတွက် adverb phrase ကိုပြန်ဆွေးနွေးအောင် adverb phrase ကနေရာတိကျရှိလားမရှိဘူးဒါပေမဲ့ adverb phrase ဘယ်နှခုရှိလဲ၅ခုရှိတယ်ဘာကြီးလဲ DMBD ROP ဟုတ်ပြီအဲ့ဒီမှာ DMBD ROP မှာဆရာတို့အဲ့ဒီ၅ခုကိုဆရာတို့ clause နဲ့ဆွဲယူလိုက်မယ်ဒါပေမဲ့ direction တော့မပါတော့ဘူး R နဲ့ B နဲ့က reason နဲ့ purpose ကတတ်စီဖြစ်မယ်နောက်ထပ်၄ခုပေါင်းလိုက်မယ် CCCQ အဲ့တော့အပေါ်က၅ခုအောက်က၄ခုပေါင်းလိုက်တယ်ဆိုရင် adjective နောက်ဆို adverb clause ဆရာတို့၉မျိုးရှိပါတယ် adverb clause 9မျိုးကဘာတွေလဲဆိုရင် MBD RB CCCQ ပါအဲ့တော့အပေါ်ထမ်းတော့ claim နားလည်ပြီးဖြစ်တဲ့အတွက်ဆရာအောက်တန်းလေးပြောပြမယ်ဟဲ့ဒီပထမ C က conditional clause ပါအခြေအနေပေးဝက်ကြလို့ခေါ်ပါတယ်မိုးတိမ်တို့အပြင်သွားကြမယ်အဲ့တော့မိုးတိမ်အပြင်သွားမယ်ဆိုတော့အပြင်သွားတာမိုးတိမ်တွေပေါ်မူတည်ပါတယ် if the rain stops we will go up အဲ့တော့ if နဲ့စပါတယ်ကဲနောက်တစ်ခုက comparison clause ပါနှိုင်းရှင်တာပါအဲ့တော့နှိုင်းရှင်တယ်ဆိုတာ तू ကတော်လာတဲ့ shorter တဲ့ तू ကပိုရက်ရှိတယ် तू ကပိုရှာတော်တယ် तू ကပိုပြီးတော့ပတ်စံချမ်းသာရုပ်ချောတယ်စသဖြင့်နှိုင်းရှင်တာဟဲ့နောက်တစ်ခုတတိယ C က contrast ခေါ်ပါတယ်ဆန့်ကျင်ဘက်ကိုပြောတာပါ CONSTRECT contrast ဆန့်ကျင်ဘက်က तू ကဆင်းရဲပေမဲ့ရိုးသားပါတယ်ဆရာအဲ့လိုဘေမဲ့လို့ပြောတာ even though တို့နဲ့ရေးတယ်အဲ့ဒါကိုဆရာ contrast ခေါ်တယ်နောက်ဆုံး Q က qualification ခေါ်ပါတယ်အရေးချင်းပါအဲ့တော့အရေးချင်းဆိုတာရုပ်ချောတာလည်းအရေးချင်းပတ်စံချမ်းသာလည်းအရေးချင်းစာတော်တာလည်းအရေးချင်းအဲ့ဒါတွေဖော်ပြခြင်းတဲ့အခါမှာဆရာတို့ဒီမှာ adverb clause ထဲမှာဖော်ပြလို့ရပါတယ်ကြဒါဆိုလို့ရှိရင်ဒီ adverb clause ကဘယ်နှမျိုးရှိပါလဲ9မျိုးရှိပါတယ်ဘာတွေလဲ MBD RB CCCQ M ကဘာတော့ B က T က R ကနောက် B ကပထမ C ကဒုတိယ C ကတတိယ C ကနောက်ဆုံး Q ကဟုတ်ပြီအဲ့တော့ adverb phrase တော့နေရာမရှိသလို adverb clause မှာလည်းနေရာအတိအကျထားဖို့မလိုဘူးစာကြောင်းထိတ်ဆုံးအလယ်နောက်ဆုံးမှာတင့်တော်သလိုထားနိုင်ပါတယ်အဲ့တော့ဘယ်လိုပဲထားတာရပါတယ်အဲ့တော့ဒါဆိုရင်ဆရာ adverb clause ကိုပြဖို့အတွက်နေရာအတိအကျပြောစရာလိုလားမလိုတော့ဘူးနေရာနဲ့ပြောစရာမလိုတော့ဆရာဒီတိုင်းလက်တန်းပြောလိုက်မယ်ခလေးများနားထောင်ပါအဲ့တော့မှနားထောင်ရတဲ့တခါလေးနားလည်သွားမယ်ကဲဒါဆိုရင်မင်းနာနေဆရာဆက်ပြောမယ်မင်းနာအမူအရာပြောတာပါအဲ့တော့ she did SI set तू လုပ်တယ် SI set ဘယ်လိုလုပ်လဲကျွန်တော်ပြောလို့လုပ်တယ်ဆရာကျွန်တော်ဒီလိုလုပ်ဆိုလုပ်တယ်ဟိုလိုဆိုလုပ်တယ်ဟိုလိုဒီလိုဆိုတာမင်းနာအမူအရာမဟုတ်လားကွာကဲဒါဆိုလို့ရှိရင် she did SI set မှာအဲ့ SI set ဒီပါလဲ adverb clause ဖြစ်သွားပါတယ် she did SI set အဲ့တော့ she did SI set မှာ SI set ကိုဆရာစာကြောင်းနောက်မှာထားတယ် she ပုံရမရဘူးလားရပါတယ် SI set she did အတူတူပါပဲဘာမှအပြောင်းလဲမရှိပါဘူးကဲထို့တူတောက်ဆိုရင် place ကိုပြောမယ် you cannot live where you like you cannot live where you like where you like ဆိုမင်းကြိုက်တဲ့နေမှာမနေနဲ့ဆိုတာပြောရမှမနေနဲ့တော်ရမှနေလို့ပြောတာအဲ့တော့ you cannot live where you like မှာအဲ့ where you like ဒီနေရာပြဖို့မလားဗျာအဲ့ဒါဆိုရင် adverb ပါပဲဟုတ်ပလားအဲ့ဒါဆို adverb clause ဖြစ်သွားမယ်နောက်တစ်ခုက time ကျွန်တော်တကယ်ချင်းနဲ့ကျွန်တော်နဲ့ဒီကြောင်းမှာတွေ့ကိုချင်းလာတာဆရာသူလာတော့ကျွန်တော်ကြောင်းဆင်းသွားပြီ when he came here we finish our class အဲ့တော့ when he came here ဒီအချိန်ပြဖို့မလားဗျာအဲ့ဒါဆိုလို့ရှင်ဒါဒီ adverb clause ပါ when he came here အဲ့ဒါကိုနောက်ပို့လိုက်ရတယ် we finish our class when he came here အတူတူပါပဲဘယ်လိုပဲထားတာပါကဲဒါဆိုလို့ရှိရင် time ပြီးသွားပြီနောက်တစ်ခုက reason ဒီနေ့ဆရာကြီးတာမောင်လာမတွေ့ဘူးကွာဆရာတန်းထဲမှာဆရာအဲ့တော့မင်းကဆရာပြောပြတယ်မောင်လာ does not come today မောင်လာမလာဘူးဆရာကြီးဒါဆိုဆရာ reason လေးပြောတာမှာဘာဖြစ်လို့မလာလဲ because he is a သူဖျားတော့ကြောင့်မလာဘူးဆရာကြီးအဲ့တော့ because the reason မပေါ့လားဟုတ်တယ် because we is the အဲ့တော့ reason ဖြစ်တဲ့အတွက်အဲ့ဒါ adverb clause မှာပါပါတယ် because he is a မောင်လာ fails in the explanation မောင်လာစာမွေးကြတယ်ဆရာဘာကြောင့်ကြတာဒီကောင်လေး because he is lazy ပြင်းတာဟုတ်ဆရာအဲ့တော့ပြင်းသောကြောင့်ဆိုတာဒါ reason မို့လားဗျာကဲဒါဆိုရင် reason ပြတော့နောက်တစ်ခုက purpose ဆိုရွေချက်ကိုပြတာရွေချက်ကိုပြမယ်စကားဆက်ဒီဆိုတဲ့ဖြစ်နေပါတယ်တော့နှလုံးဖြစ်နေဆိုတဲ့အဲ့တော့ဆိုတဲ့ကိုမင်းတို့ကြောင်းမှာအဓိပ္ပာယ်ဘယ်လိုကောက်ခဲ့ကြလဲဇေယံလို့ကောက်ပါတယ်အဲ့တော့မောင်လာ tries hard မောင်လာဒီစာကြိုးစားသည်ဒါဆိုသူ့မှာရွေချက်ရှိရမယ်ဆိုတဲ့ he passed with the distinction ဂုဏ်နဲ့အောင်စေရန်သူကြိုးစားသည်အဲ့တော့ဆိုတဲ့ကိုဘယ်လိုအဓိပ္ပာယ်ကောက်လဲဇေယံလို့ကောက်မယ်ကဲနောက်တစ်ခုကဟာဒီပရမစီကိုဆရာတို့ဆွေးနွေးအောင်ဟာဒီ conditional clause မလားအချင်းလေးပြုတ်ဝက်ကြကျွန်တော်စာမွေးအောင်ရင်အဖေကစပိန်ဝယ်ပေးမယ်တဲ့အဲ့တော့အဖေစပိန်ဝယ်ပေးတော့ဘယ်ဘုံမှာမူတည်လဲစာမွေးအောင်တယ်ဆိုတဲ့အပေါ်မှာမူတည်တယ်အဲ့တော့ကျွန်တော်စာမွေးအောင်ရင်ဆိုတာ if I pass the examination my father buys me bicycle my father buys me bicycle အဲ့တော့ if I pass examination ဒီ conditional clause မဟုတ်လားဗျာကဲအဲ့ဒါဆို if ပါတဲ့ clause နော်အဲ့ဒါဆိုလို့ရှိရင်ရပြီနောက်တစ်ခုက comparison clause comparison ဆိုတာနှိုင်းရှင်တာသူ့ကိုယ်တည်းတော့ပိုရက်ရှိသေးတယ် she is taller than her brother သူ့ကိုယ်တည်းပိုရက်တူတယ် she is shorter than her brother သူ့ကိုယ်နဲ့သူနဲ့ရက်တူတယ်ပဲ she is as tall as her brother သူကပိုဆောင်စာတော်သေးတယ် she is more clever than her friends အဲ့လိုနှိုင်းရှင်တဲ့ house ရတော့ comparison clause ခေါ်တယ်အဲ့ဒါ adverb clause မှာပဲပါပါတယ်ကဲနောက်တစ်ခုကဘာလဲ contrast ဆန့်ကျင်ဘက်ကိုပြောမယ်မောင်လာ try hard မောင်လာဘာလို့လဲကြိုးစားတယ်ကြိုးစားရင်စာမွေးပါဖြစ်ရမလဲအောင်မယ်သူခင်ဗျာကြာသွားရှာတယ်တဲ့ဘာလို့ဆိုလူတစ်ထောင်ဖြေတာ2ယောက်ပဲအောင်မယ်ဆိုတော့ကျန်တဲ့လူတွေအကုန်ကြာမှာပေါ့သူလည်းပါသွားတာပေါ့အဲ့တော့သူခင်ဗျာကြိုးစားတော့ညာလေ even though he tries hard he failed in the examination အဲ့တော့ even though တို့နဲ့ရေးတယ်အဲ့တော့ဘာခေါ်လဲ contrast လို့ခေါ်ပါတယ်ကဲနောက်တစ်ခုကဆရာ qualification ကိုအရေးချင်းကိုဖော်ပြတဲ့အခါမှာစကားဆက်ဒီဆိုးနေတဲ့နယ်ပဲဖြစ်ပါတယ်အဲ့တော့ purpose တော့ဆိုးနေတဲ့ကိုပူထားပြီးတော့ qualification မှာဆိုးနေတဲ့ကိုခွာပြီးရေးပါတယ်အဲ့အလဲကောင်မှာ adjective သို့မဟုတ် adverb နဲ့ဆရာတို့တွင်းပြီးတော့အစားသွင်းပြီးရေးလို့ရပါတယ်အဓိပ္ပာယ်ကောက်တဲ့အခါမှာလောက်အောင်ကိုလို့ကောက်ပါတယ်
ကဲဒါဆိုလို့ရှိရင်ဒါလေးကိုလေ့ကျင့်အောင်အဲ့တော့အရေးချင်းဆိုတော့ပေါ့ပြောတာလေရုပ်ချောတာအရေးချင်းစားတော့တာအရေးချင်းပတ်စံချမ်းသာတာအရေးချင်းပေါ့ကဲရုပ်ချောတာလေးပြောကြည့်အောင်ကျမညီမလေးသိချောတာဆရာကြီးချောတယ်ဆိုတာ beautiful မလားအဲ့တော့ဆိုးနေတဲ့ကြမှာဗာထည့်ရမလဲ beautiful ထည့်မယ်ကဲဘလောက်ချောလဲကွာရုပ်ရှင်မင်းသမီးဖြစ်လောက်အောင်ကိုချောတယ်အဲ့ဒါလောက်အောင်ကိုဆိုတာအဲ့ဒါ adverb clause ရုပ်ရှင်မင်းဖြစ်လောက်အောင်ကိုချောတယ်အဲ့တော့ my younger brother my younger sister is so beautiful that she can be an actress ကဲ claim တစ်ခေါက်လောက်ယူကြည့်ပါဦး my younger sister is beautiful that she can be an actress ဟုတ်ပြီဒါဆိုရင် clever ကျမမောင်လေးသိစာတော်တာလည်းအရေးချင်းပဲဘလောက်တော်လဲမင်းမောင်လေးကသူ့เจ้าကြီးကဆုချလောက်တော်တာဆရာเจ้าကြီးက headmaster ဆုချတာက rewards အဲ့ဆိုရင်ဆိုးနေတဲ့ကြမှာဗာထဲမလဲ clever ထဲအဲ့တော့ my younger brother is so clever that his headmaster rewards him ဟုတ်ပြီအဲ့လိုပြောရမယ်အဲ့ဒါဆိုရင်သူ့เจ้าကြီးကဆုချလောက်အောင်ကိုတော်တယ်လောက်အောင်ကိုကဲနောက်တစ်ခုကျွန်တော်ဦးလေးသိပတ်စံချမ်းသာတာဆရာကြီးပတ်စံချမ်းသာတယ်ဆိုတော့ rich မလားအဲ့ဒါဆိုးနေတဲ့ကြမှာဗာထဲမလဲ rich တယ်မယ်ဘယ်လောက်ချမ်းသာလဲ helicopter ဝင်နေအောင်ချမ်းသာတာဆရာကဲပြောပါ my uncle is so rich that he can buy the helicopter ဒါဆိုရင် adjective နဲ့ရေးရတယ်လို့ adverb ကိုရေးလို့မရောက်လားဗျာကဲ adverb ကလေးနဲ့လည်းကလေးများရေးကြည့်ပါဦးကျမမောင်လေးကသိစာကြိုးစားတာဆရာကြီးစာကြိုးစားတာ work hard work က verb ပါ hard က adverb ပါအဲ့တော့ဆိုးနေတဲ့ကြမှာဗာထဲမလဲ hard ကိုထည့်ပါမင်းမောင်လေးကဘယ်လောက်ကြိုးစားလဲဂုံလူ၄ခုရလောက်အောင်ကိုကြိုးစားတာဆရာကြီး my younger brother works so hard that he gets a full distinction ကဲပြန်ပြောပါမင်းတို့ရေးကြည့်အောင်ကျမမောင်လေးဒီဂုံလူ၄ခုရအောင်ကြိုးစားပါသည် my younger brother works so hard that he gets full distinction ကဲဒါဆိုလို့ရှိရင်အခုဆရာ adverb clause ကိုဆွေးနွေးတာပြီးဆုံးပြီ adverb clause ဘယ်နှခုရှိလဲ9ခုရှိတယ်ဘာကြီးလဲRB CCCQ M က P က T က R ကနောက် B ကပရမစီကဒုတိယစီကတတိယစီကနောက်ဆုံး Q ကဟုတ်ပြီသူ့မှာနေရာအတိအကျရှိသလားဟုတ်ပြီစာကြောင်းထိတ်ဆုံးအလဲနောက်ဆုံးတင့်တော်လို့ထားနိုင်ပါတယ်ဒါဆိုရင်ဆရာအခု adverb clause ဆွေးနွေးတာပြီးဆုံးပါပြီ